ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များအသင်ငယ်ရွယ်နှုတ်ပြတော်သူအားလုံးသည်ချင်သိပ်ပြူများကဲ့သို့ဖြစ်ကြပါတော်လဲသင်တို့ဤစိတ်နှလုံးများတွင်မှန်သောလံခီရှိခဲ့လာပေသည်သင်တို့ဤနှုတ်ပြမှုကငါအမှုကိုတာ၍ခံစားပိုင်ခွင့်မရှိစန့်ကျင်ဘက်အနေဖြင့်သင်တို့အပေါ်ငါဤဆက်ဆုံးမှုကိုသင်တို့အစဉ်သဖြင့်လှုံ့ဆော်ကြသည်သင်တို့သည်ငယ်ရွယ်နှုတ်ပြကြပါတော်လေတက်ကြွခြင်းဖြစ်စေကြီးမန်းချက်ဖြစ်စေသင်တို့ကင်းမဲ့ကြတဲ့ကဲ့သို့သင်တို့သည်သင်တို့၏အနာဂတ်နှင့်ပတ်သက်၍အစဉ်သဖြင့်မယုတ်မလွန်သာဖြစ်နေကြသည်ယင်းမှာသင်တို့သည်စိတ်ဝင်စားမှုမရှိတကဲ့သို့စိတ်လေးနေကြသည့်အလားဖြစ်သည်လူငယ်တို့တွင်တွေ့ရသင့်သည့်တက်ကြွမှုစံနမူနာများနှင့်ယက်တီချက်တို့ကိုသင်တို့တွင်လုံးဝမတွေ့ရဟုဆိုနိုင်သည်ဤကဲ့သို့သောလူငယ်မျိုးဖြစ်သည့်သင်တို့သည်ယက်တီချက်မရှိတကဲ့သို့အမှန်နှင့်အမှားအကောင်းနှင့်အဆိုးလှပခြင်းနဲ့အကြီးတန်းခြင်းတို့အကြားပိုင်းခြားရန်အရေးအချင်းမရှိကြ။သင်တို့တွင်လန်းဆန်းသောအရှိတ်လက္ခဏာတစ်ခုတလေမျှမြင်တွေ့ရန်မဖြစ်နိုင်ပေ။သင်တို့သည်လုံးဝခေနောက်ကျလူနီးပါးဖြစ်နေကြပြီ။ဤကဲ့သို့သောလူငယ်မျိုးဖြစ်သည့်သင်တို့သည်အများနောက်လိုက်ဖို့စင်ခြင်းတုံတရားမရှိဖို့ရန်လေသင်ယူကြပြီဖြစ်သည်သင်တို့သည်အမားမအမှန်ကိုဘယ်သောအခါမျှရှင်းလင်းစွာခွဲခြားသိမြင်နိုင်ခြင်းမရှိကြအမှန်နှင့်အမားအကြားမခွဲခြားနိုင်ကြဘယ်သောအခါမျှအကောင်းဆုံးအတွက်မယုံကန်နိုင်ကြတဲ့ကဲ့သို့ညီသည့်အရာမှန်သည်ညီသည့်အရာမှားသည်ညီသည့်အရာသည်တမာတရားဖြစ်ပြီးညီသည့်အရာသည်သူတော်ကောင်းရောင်ဆောင်ခြင်းဖြစ်သည်ကိုလည်းသင်တို့မပြောနိုင်ကြချေသင်တို့တွင်အသက်ကြီးသောသူတို့ထက်ပိုမိုကြီးလေးပြီးပိုမိုပြင်းထန်သောဘာသာတရားအနှံ့ဆိုးတစ်ခုရှိ၏သင်တို့သည်တာ၍ပင်စိတ်ကြီးဝင်ကြပြီးမလျော်ကန်ကြပေသင်တို့သည်နိုင်လိုစိတ်အလွန်ပြင်းပြကြပြီးသင်တို့၏ရံလိုမှုကိုနှစ်သက်ခြင်းကအလွန်အားကောင်းလေသည်ဤကဲ့သို့သောလူငယ်မျိုးကတမာတရားကိုအဘယ်သို့ပိုင်ဆိုင်နိုင်မည်နည်းယက်တီချက်မရှိနိုင်သူတစုံတစ်ယောက်ကအဘယ်သို့တတ်သိခံနိုင်ပါမည်နည်းအမှန်နှင့်အမှားကြားခွဲခြားနိုင်စွမ်းရှိသူကိုငယ်ရွယ်နှုတ်ပြသည့်လူဟုအဘယ်သို့ခေါ်ဆိုနိုင်ပါမည်နည်းလူငယ်တဦး၏တက်ကြွမှုအာမန်လန်းဆန်းမှုတည်ငြိမ်မှုနှင့်ငြင်းမြန်ခိုင်ခန့်မှုမရှိသောသူတဦးကိုငါနောက်လိုက်သူဟုအဘယ်သို့ခေါ်ဆိုနိုင်မည်နည်းတမာတရားမရှိသူတရားမျှတမှုသိစိတ်မရှိဘဲကစားရန်နှင့်တိုက်ခိုက်ရန်နှစ်သက်သောသူတဦးသည်အဘယ်သို့ငါ၏တက်သည့်ဖြစ်ခြင်းကထိုက်တန်နိုင်မည်နည်းအခြားသူများအပေါ်လှည့်ပြားမှုနှင့်မလိုမုန်းထားမှုတို့ဖြင့်ပြည့်နှက်နေသောမျက်လုံးများသည်လူငယ်တို့ရှိသင့်သည့်အရာများမဟုတ်တကဲ့သို့လူငယ်များသည်ပျက်စီးစေပြီးဆက်ဆုပ်ဖွဲ့ကောင်းသောလုပ်ရမများကိုမဆောင်ရွက်သင့်ပေလူငယ်များသည်စံနမူနာများရည်မှန်းချက်များနှင့်မိမိတို့ကိုယ်ကိုတာ၍ကောင်းမွန်စေဖို့အားတန်သောစိတ်ဆန္ဒတစ်ခုမရှိဘဲမနေသင့်ပေ၎င်းတို့သည်မိမိတို့၏အလားအလာများနှင့်ပတ်သက်၍စိတ်ပြတ်အားမလျှော့သင့်တကဲ့သို့ဘဝမျှော်လင့်ချက်သို့မဟုတ်အနာဂတ်အတွက်စိတ်ချယုံကြည်မှုကိုလည်းမပြောင်းဆုံးသင့်ပေငါအတွက်၎င်းတို့ဘဝတစ်ခုလုံးကိုအသုံးခံဖို့၎င်းတို့၏စိတ်ဆန္ဒကိုအကောင်အထည်ဖော်ဖို့ရန်ဖြစ်သောယခု၎င်းတို့ရွေးချယ်သည့်တမာတရားလန်ခီတလျှောက်
ရှေ့ဆက်ရန်ဇွဲလုံးလရှိတင်သည်၎င်းတို့သည်တမာတရားမကင်းမဲ့တင်တကယ်သို့သူတော်ကောင်းရောင်ဆောင်ခြင်းနှင့်မဖြောက်မတ်ခြင်းတို့ကိုလည်းမတူထားသင့်ပေမှန်ကန်သောယက်တီချက်တွင်၎င်းတို့ခိုင်ခိုင်မာမာယက်တီတင်၏၎င်းတို့သည်မျောပါသွားရုံတက်တက်မဖြစ်သင့်ပေတရားမျှတမှုနှင့်တမာတရားအထွတ်စွန့်လွတ်မှုများပြုရသည့်စိတ်ဓာတ်နှင့်ယုံကံရဲသည့်စိတ်ဓာတ်တို့ရှိသင့်သည်လူငယ်များအနေဖြင့်အမောင်အင်အားစု၏ဖိနှိပ်မှုကိုအရှုံးမပေးရန်နှင့်၎င်းတို့ဖြစ်တည်ခြင်း၏အတိတ်ဘယ်ကိုပြောင်းလဲပြစ်ရန်တတိရှိသင်သည်လူငယ်တို့သည်ဒုက္ခဆင်းရဲခြင်းအားမိမိတို့ဘာသာကြိတ်မိတ်လက်မခံသင့်ပေ၎င်းတို့၏ညီအကိုမောင်နှမများအထွတ်ခွင့်လွှတ်ခြင်းစိတ်ဓာတ်ဖြင့်ပွင့်ပွင့်လင်းလင်းရှိသင့်ပေသည်မှန်ပေသည်အီယာများသည်လူတိုင်းအပေါ်ငါဤသက်မှတ်ချက်များနှင့်လူတိုင်းအတွက်ငါဤအကြံပြုချက်ဖြစ်သည်သို့သောထို့ထက်ပင်ပို၍အီယာများသည်လူငယ်အားလုံးအတွက်ငါဤနှစ်သိမ့်မှုပေးသောနှုတ်ကပတ်တော်များဖြစ်ကြသည်ငါဤနှုတ်ကပတ်တော်များအတိုင်းသင်တို့လက်တွေ့လှုပ်ဆောင်သင်ပေသည်အထူးသဖြင့်လူငယ်တို့သည်အကြောင်းကိစ္စများတွင်ထိုးထွင်းသိမြင်မှုကိုကျင့်သုံးရန်နှင့်တရားမျှတမှုနှင့်တမာတရားကိုရှာဖွေရန်တန်ဋိဌံမရှိဘဲမဖြစ်သင်ပေသင်တို့သည်လှပ၍ကောင်းမွန်သောအရာအားလုံးကိုလိုက်စားသင်ပြီးအပြုသဘောဆောင်သောအရာများအားလုံး၏လက်တွေ့အရှိတရားကိုရရှိသင်ပေသည်သင်တို့အသက်တာအပေါ်သင်တို့တာဝန်ယူသင်ပြီးယင်းကိုပော့ပော့တန်တန်မမတ်ယူရာလူတို့သည်ကဘာမြေသို့ရောက်လာကြပြီးငါ့ကိုတွေ့ဆုံရန်မှာကြုံနှောင့်ကြုံငယ်ဖြစ်တဲ့ကဲ့သို့တမာတရားကိုရှာဖွေရန်နှင့်ရရှိရန်အလို့ငါအခွင့်အရေးလဲရာခဲလာပေသည်သင်တို့သည်ဤနှစ်လိုပဲအချိန်ကိုယခုဘဝတွင်လိုက်စားရမည်မှန်ကန်သည့်လမ်းကြောင်းအဖြစ်အဘယ်ကြောင့်တန်ဖိုးမထားကြသနည်းပြီးလျင်အဘယ်ကြောင့်သင်တို့သည်အစဉ်သဖြင့်တမာတရားနှင့်တရားမျှတခြင်းအပေါ်အလွန်အထင်အမြင်သေးကြသနည်းလူတို့ကိုကစားသည့်မဖြောက်မတ်မှုနှင့်ညဉ်းညူးခြင်းတို့အထွတ်သင်တို့သည်အဘယ်ကြောင့်အစဉ်အမြဲမိမိတို့ကိုယ်ကိုနင်းချေပြီးဖြက်စီးနေကြသနည်းမတရားသောသူလှုပ်ဆောင်သည့်အရာ၌ပါဝင်သည့်လူအိုများကဲ့သို့သင်တို့သည်အဘယ်ကြောင့်ပြုမူကြသနည်းသင်တို့သည်အဘယ်ကြောင့်အိုဟောင်းသောအရာတို့၏နီလန်ဟောင်းများကိုတုပကြသနည်းသင်တို့၏အသက်တာများသည်တရားမျှတာခြင်းတမာတရားနှင့်တန်ရှင်းခြင်းတို့ဖြင့်ပြည့်ဝနေသင့်သည်သင်တို့၏အသက်တာများသည်မရဏနိုင်ငံသို့သင်ကိုကြာဆင်းစေလျက်ဤမြငယ်ရွယ်သည့်အသက်အရွယ်တွင်အလွန်အကျင့်မပြတ်သင်ပေဤသည်မှာအလွန်တရာကံဆိုးခြင်းဖြစ်သည်ဟုသင်တို့မခံစားရသလောဤဒီမှာသင်တို့အတွက်အလွန်အမင်းမတရားမှုဖြစ်သည်ဟုသင်တို့မခံစားကြရသလော